ဖျားသခင်ခြေစရောချီးမောပါလေ။ကျွန်တော်နှုတ်ကိုဘတော်အဖင်သူတ rug ဝဆင်ချင်ခေါအီဝိုရံအတွက်ကောရိန္သဩဝါဒစာဒုတိယဆောင်ခန်းကြီးငါအပိုင်ငယ်တေယာယီတဲဖြစ်သောငါတို့မြေအိမ်သည်ပြက်လင်ကောင်းငင်ပုံ၌လူလက်ဖြင့်မဟုတ်ပေ။ဖျားသခင်ဖန်ဆင်းတော်မူသောနေဆာထားဝရအိမ်ရှိကြောင်းကိုငါတို့သိကြ၏။ကျွန်တော်ဒီနှုတ်ကိုဘတော်ကပါကိုပေါ်ပြလဲစွင်။ ကျောင်းနေထိုင်တဲ့လောကကြီးကယာယီပဲဖြစ်တယ်။ကျောင်းရဲ့ကိုခန္ဓာကလည်းယာယီတဲပဲဖြစ်ပါတယ်။ဒါကြောင့်မို့ယာယီတဲဖြစ်တဲ့ကျွန်တော်ရဲ့မြေအိမ်ပြတ်တဲ့အခါမှာကျွန်တော်ရဲ့ကိုခန္ဓာပြည့်စည်သွားတဲ့အခါမှာကောင်းကင်ဘုံမှာလူလတ်ဖြစ်မလို့ပဲနဲ့ဖះသခင်ဖန်ဆင်းပြီးတော့ဖះသခင်ပြင်ဆင်ထားတဲ့နေဆာထာဝရအစဉ်အမြဲတည်တဲ့အိမ်ရှိတယ်ဆိုတဲ့အကြောင်းကိုကျွန်တော်သိတယ်လို့တမန်ကျမ်းစာကဖော်ပြပါလာတယ်။ဒါကြောင့်မို့ခြေတော်ကြီးတို့စီတိုင်း သင်ကလောကကြီးတည်းကနေတဏှိထွက်ခွာသွားမှဖြစ်ပါလေ။ဘာကြောင့်လဲဆိုရင်တော့ဒီလောကကယာယီပဲဖြစ်တယ်။ခဏတာသင်လာပြီးတော့တဲခူတဲ့ခยีသွာအဲ့တွေပဲဖြစ်ပါလေ။ဒီလောကမှာသင်သာရနေလို့မရပါဘူး။အချိန်သင်ဒီလောကကြီးတည်းကနေထွက်ခွာသွားမှဖြစ်ပါလေ။ဒါကြောင့်မို့ဒီလောကကြီးကနေထွက်ခွာသွားတဲ့အချိန်မှာသင်ဘယ်ကိုသွားမလဲဆိုရအဖြစ်အတ္တိကြရှိပြီလား။သင်ကကိုယ့်ရဲ့ကုသိုလ်ကောင်းမှုကိုယ့်ရဲ့အကျင့်သီလနဲ့ ကောင်းတာလို့ရင်ကောင်းတဲ့နေရာရောက်မယ်လို့သင်ယုံကြည်ခံယူထားရင်သင်ကောင်းတာလောက်နိုင်ပြီလားသင်ရဲ့ကုသပေါင်းမှုကသင့်ကိုအမှန်တကယ်ကေတင်နိုင်ရဲ့လားသင်တတ်တာတွေမှာအမှန်တကယ်စိတ်ချမှုရှိရဲ့လားတခင်ရှိခွတ်တော်ဖျားကတော့သင်တို့ကျွန်တော်တို့ကကျွန်တော်တို့ရဲ့အပြစ်တွေအားလုံးတို့ကျွန်တော်မလွတ်မြောက်နိုင်တဲ့အပြစ်တွေအများတော်ကလည်းဝါကားတိုင်းမှာအသေးခံပြီးတော့ပြိဆက်ခဲ့ပါလေအပြစ်တွေကိုဖယ်ရှားပစ်လိုက်တဲ့သူ့ရဲ့အတတ်နဲ့ကျွန်တော်ရဲ့အပြစ်တွေတည်းကနေယူနှုတ်ပစ်လိုက်တဲ့ သုံးရျမျောက်တဲ့နေ့မှာတည်ချင်းကိုအောင်မြင်ပြီးတော့ရှင်ပြန်ထမြောက်ပြီးတော့ကောင်းငင်ကိုပြန်တက်ချွာသွားပါလေအသက်ရှင်တဲ့ဖုရားဖြစ်တဲ့တင်းနေချင်းတို့ကိုကယ်တင်တဲ့ဖုရားရှင်ဖြစ်တယ်။အဲ့ဒီတစ်ခင်ရှုခွတော်ဖုရားကကျွန်တို့ကိုဆိတ်ချမှုပေးတယ်။ငါအဖော်ရဲ့အိမ်တော်မှာหนีเสียအခမ်းများစွာရှိတယ်။ငါမင်းတို့အတွက်ပြန်ရှင်ထားတယ်လို့တစ်ခင်ရှုကတမကျန်းစာမှာဖော်ပြပါတယ်။ဒါကြောင့်မို့ယာယီတဲဖြစ်တဲ့ဒီမြေအိမ်ကျွန်တော်ရဲ့ရောက်ခန္ဓာပြတ်တဲ့အခါမှာ ကောင်းဝင်နိုင်ငံမှာဖ я သခင်ပြေရှင်ထားတဲ့ထာဝရအိမ်ရှိပါလေအဲ့ဒီထာဝရအိမ်ကိုဝင်စားဖို့ရန်အတွက်တင်ကအပြစ်ကင်းมาပဲရမယ်တင်ရဲ့ကုစုကောင်းမှုတင်အချင်းတီလာကတော့တင်ကိုကဲတင်ဖို့ဆိုတော့ကအာမခံချက်မပေးနိုင်ပါဘူးတခင်ရှုကတော့အာမခံချက်ပေးတယ်ငါမင်းရဲ့အပြစ်တွေတကလဝါကတိုင်းမှာအသိခံပေးတယ်ယုံကြည်မဲ့ဆိုရင်အပြစ်ကနေလွတ်ပြီးတော့ထာဝရအိမ်တော်ကိုဝင်စားမှာဖြစ်ပါ အဲကြောင့်ဘုရားသခင်ရဲ့စီတန်းကြောင့်လောကကြီးကနေထွက်ခွာသွားလိုက်ခါမှာထာဝရအိမ်တော်လူလက်ဖြစ်မလို့တဲ့ဘုရားသခင်ပြင်ဆင်ထားတဲ့နှိမ့်စားထာဝရတည်တဲ့အိမ်ကိုဝင်စားဖို့ရတဲ့သခင်ရှုကိုမိမိရဲ့ကေတင်ပိုင်းရှင်ဖြစ်အမှန်တကယ်ယုံကြည်ဖို့လိုအပ်ပါလေအဲဝန်ကြီးရှေ့ကြီးဘီလီဂရီဟန်ကပြောပြလေဆိုရင်ကျွန်တော်အိမ်ကရတဲ့ကောင်းဝင်နိုင်ငံမှာဖြစ်ပါလေဒီလောကမှာတော့ကျွန်တော်ကခရီးသွားတတ်တတ်ပါပဲလို့သူကဖော်ပြပါပါလေ My home is in heaven I'm just travelling through this world lu tu a pyo ba. ဒီလောကကြီးတည်းမှာခရီးသွားသက်သက်ပဲဖြစ်တယ်။အရှင်မြင်နေရမှာအိမ်ကကောင်းကင်နိုင်ငံမှာဖြစ်တယ်လို့သူကဖော်ပြခဲ့ပါတယ်။ဒါကြောင့်မဟုတ်ချေစုံညောစီတားဒီလောကကြီးကရာကြီးပဲမတည်မြဲဘူး။သင်ပိုင်ဆိုင်ထားတဲ့ဥစ္စာပစ္စည်းတွေတာကလည်းခဏပါပဲ။သင်ရရှိထားတဲ့ရတုတွေအာဏာတွေစီးရင်တွေဓာတ်တွေလည်းမကြခင်မှာပျောက်ပြတ်သွားမှာဖြစ်ပါတယ်။ လောကမှာကျွန်တော်တို့ကဧသေးလို့အသက်ရှင်တတ်ဖို့အင်မတန်ရည်ကြီးပါတယ်။ဧသေးဆိုတာကတော့အချိန်တန်ရင်အိမ်ပြန်မယ်။ဒီလောကကြီးကကျွန်တော်တို့ထာဝရနေရမယ့်နေရာမဟုတ်ဘူး။အဆင်မပြိုင်တဲ့အရာတွေမဟုတ်ဘူး။ဒီလောကကြီးကိုစွဲလန်းတက်မှတ်ပြီးတော့အသက်ရှင်ဖို့ဖျားသခင်လိုတော့မရှိပါဘူး။ဒီလောကကြီးကဘေးအရာမှအကြိုက်မဟုတ်ပါဘူး။အလုံပြီးသွားမှဖြစ်ပါလေ။ဖြစ်ပြီးပြတ်မဲ့အရာတွေဖြစ်ပါလေ။အနတ္တတတ်တတ်ပဲဖြစ်တဲ့ ဖယားသခင်ပြဆင်ထားတဲ့타워ကာလာဆိုတာတော့ရှိတယ်။ဂျෝဟေဘေဩဝါရာဆာမှာအာဗြဟံရဲ့အကြောင်းကိုကြည့်တဲ့အခါမှာအာဗြဟံကလောကမှာဖယားသခင်အကောင်းကြီးမြင်လာတယ်ခံစားရပါတယ်။ဖယားသခင်သူ့ကိုအမွေခံရပီကိုအပိုင်ပေးပါတယ်။ဒီလောကမြေကိုဖယားခင်သူ့ကိုအပိုင်ပေးတော်냐လေ။အဲ့ဒီဖယားသခင်ပေးတဲ့ပြီးမှာဧသည်လိုပဲသူနေတယ်လို့သူကဖော်ပြပါတယ်။သူရဲ့အမွေခံရဖြစ်တဲ့အိဇက်ယာကုပ်တို့နဲ့သူ theme ပဲနေတယ်လို့တမချမ်းစာမှာတွေ့ရလေဘာကြောင့်သူကလောကမှာဧည့်သည်လို့ပဲအသက်ရှင်ရတာလဲအကြောင်းမူကားဖရဲသခင်တီထောင်ပြုစုတော်မူသောခိုင်ခန့်မြဲမြံသောမြို့ကိုမျောလင့်တည်ရှိလို့တမချမ်းစာမှာဖော်ပြပါတယ်သူကလောကမှာရှိတဲ့မြို့တွေထက်လောကမှာရှိတဲ့အရာတွေထက်ဖရဲသခင်ပြင်ဆင်ထားတဲ့သာဝရကာလမှာဖရဲသခင်တီထောင်ပြုစုမြဲ့ကောင်းဝင်ရွှေပြည်ကိုမျောလင့်ပြီးတော့အသက်ရှင်နေသူဖြစ်ပါတယ် အာဘရာဟံကဖျားပီးထားတဲ့အရာတွေထက်ဖျားကိုဆွလန်းတော့သူဖြစ်တယ်။လောကမှာအမွေခံရမယ့်ပြီးထက်ကောင်းငြွှေပြီးကိုတောင်းတတော့သူဖြစ်တယ်။ဒါကြောင့်သူကလောကမှာဧည့်သည်လိုပဲအသက်ရှင်နေ။ဘုရားသခင်ကလည်းသူ့ကိုအစင်ကောင်းကြီးပေးတယ်လို့အမှန်ကျမ်းစာမှာတွေ့ရပါတယ်။ဒါကြောင့်မို့ချက်တော်ကြီးဝါစီတိုင်းလောကခဏတာအသက်ရှင်တဲ့ခါမှာဧည့်သည်ကဲသူပဲဒီလောကရဲ့အရာတွေကိုမဆွလန်းမဲနဲ့ဘုရားသခင်ပြင်ဆင်ထားတဲ့သာရကာလာနဲ့ဆိုင်တဲ့အရာတွေကို ဆွေလမ်းပြီးတော့အသက်ရှင်တော်သူဖြစ်ပါစေ။သင်ဟာသခင်ရှိခွတ်တော်ဖျားကိုဤကံမှယုံကြည်မယ်ဆိုရင်ထာဝရအိမ်တော်ကိုဝင်စားရမှာဖြစ်တယ်လို့လောကခန္ဓာအသက်ရှင်တဲ့ခါမှလည်းဘုရားသခင်ရဲ့ကြီးစူးနေကိယုနာကိုတတလုံးခံစားရမယ်ဆိုတဲ့အကြောင်းကိုဝင်ကားပါတယ်။အားလုံးပေါ့မှာဘုရားရှင်ကောင်းကြီးပေးပါစေ။